ခင်မီလက်နက်ကင်တက်မတော်ဖြစ်လာဖို့ပြင်ဆင်နေတဲ့အတွက်အချိန်လိုတာကြောင့်ပြည်သူတွေနားလည်ပေးကြဖို့မြို့သားညီညွတ်ရေးအစိုးရအဖွဲ့ NUG ကထုတ်ဖော်ပြောကြားပါတယ်။ NUG ရဲ့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းရဲ့မေလ18ရက်နေ့ကပြောကြားခဲ့တဲ့ NUG အစိုးရဖွဲ့စည်းမှုတလားပြည့်မင်ငုံးမှာထည့်သွင်းပြောကြားသွားတာဖြစ်ပြီးမဝေးတော့တဲ့ကာလမှာဆက်အနာရှင်မြမမျိုးဘော်ကအပီးတိုင်ကွဲပြောက်သွားမယ်ဆိုတာယုံကြည်ထားကြဖို့သူကပြောပါတယ်။ပြည်သူလူတို့လိုလားတောင်းတနေတဲ့ဖက်ဒရယ်ပြည်ထောင်စုတပ်မတော်ကြီးရဲ့ရှေ့ပြည်အမရီဖြစ်ပြည်သူ့ကာကွယ်တပ်မတော် PDF ကိုအစိုးရတပ်တန်းတလမပြည့်မီကာလအတွင်းမှာဖွဲ့စည်းတည်ထောင်ကြောင်းကြေညာနိုင်ခဲ့ပါတယ်။အစိုးရတရားရဲ့ခမိလက်နက်ကင်တပ်မတော်တရားကိုထူထောင်ဖို့အတွက်စစ်ပညာနည်းစနစ်စုဖွဲ့မှုပုံစံကစပြီးလိုအပ်တာတွေစနစ်တကျလေ့ကျင့်သင်ကြားပေးရတာစစ်ရင်အားလက်နက်အားပြုစုအောင်ပြင်ဆင်လှုပ်ဆောင်ရတာတွေကြောင့်ထိုက်တန်တဲ့အချိန်ကာလတစ်ခုလိုအပ်တယ်ဆိုတာပြည်သူလူထုအားလုံးလည်းလက်ခံနားလည်သိကြမယ်လို့မျှော်လင့်ပါတယ်။၅မိနစ်ကျော်ပြောကြားခဲ့တဲ့ဝန်ကြီးချုပ်ရဲ့မင်းကွန်းမှာမင်းတပ်မျိုးနဲ့ပတ်သက်လို့လည်းထည့်သွင်းပြောကြားခဲ့ပြီး NUG အစိုးရအဖွဲ့အနေနဲ့မင်းတပ်မျိုးကိုအပြည့်အဝအကာအကွယ်မပေးနိုင်ခဲ့တဲ့အတွက်နာကျင်ခံစားရတယ်လို့မိုင်းဝင်းခန့်တန်းကဆက်ပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာဆက်အနေရှင်နဲ့၎င်းတို့ရဲ့လက်ပါစီများကမင်းတပ်မျိုးကပြည်သူတွေကိုစစ်မြေပြင်သုံးလက်နက်ကြီးများစစ်ဟစ်ရဟတ်ယာဉ်များကိုပါအသုံးပြုပြီးပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့တာပြည်သူတွေကိုလူသားတိုင်းဖြစ်အသုံးပြုခဲ့ကြတာတွေကိုတွေ့မြင်ကြားသိရတဲ့အတွက်အလွန်ပင်အံ့ဩတုန်လှုပ်မိပါတယ်မင်းတပ်မျိုးကပြည်သူတွေကိုအပြစ်ဝအကာအကွယ်မပေးနိုင်ခဲ့တဲ့အတွက်လည်းစိတ်ထိခိုက်နာစင်ခံစားရကြောင်းပြောကြားလိုပါတယ်NUG အစိုးရအနေနဲ့မင်းတပ်ပြည်သူတွေကိုအကူအညီပေးနိုင်ဖို့နိုင်ငံတကာအစိုးရတွေအဖွဲ့အစည်းတွေနဲ့ဆက်သွယ်ဆွေးနွေးပြီးအကူအညီတောင်းခံခဲ့တယ်လို့မြေပြင်ကလူတွေနဲ့ချိတ်ဆက်ခါအကူအညီထောက်ပံ့မှုတွေအမြန်ရအောင်ဆောင်ရွက်နေတယ်လို့ဝန်ကြီးချုပ်မန်းဝင်းခန့်တန်းကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေပြီးခဲ့တဲ့နေ့ကမင်းတပ်မျိုးကိုတာလုံအင်အားများပြားတုံးပြီးစစ်တပ်နဲ့တွေစိန်ပြောင်းတွေပကုံးထန်းလောင်ချတွေကမကပဲအဝေးပြေးအမြောက်လက်နက်ကြီးတွေနဲ့ပါတိုက်ခိုက်ခဲ့တဲ့အတွက်ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကနောက်ဆုတ်ပေးခဲ့ရတယ်လို့မင်းတပ်မျိုးပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ပါတယ်မြန်မာနိုင်ငံရဲ့မြို့အသီးသီးကဒေသခံကာဝေးတပ်ဖွဲ့တွေအားလုံးထကြွတော်လှန်မှုလိုတယ်လို့မင်းတပ်မျိုးပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တဦးကပြောပါတယ်ကျွန်တော်လေးဖြစ်နေပြီဆိုတော့တခြားမြို့တွေကထကြွပြီးကုပြီးမှကျွန်တော်တို့အနေနဲ့လည်းလည်းပြန်ထူနိုင်မယ်ရှေ့ဆက်ဖို့ပေါ့နော်အထင်ကြီးတော့ပေါ့လေကျွန်တော်တို့အားလုံးကအာဏာရှင်ကိုပြစ်ဖြုတ်နေကြတာပဲအားလုံးကအာဏာရှင်ကိုတိုက်နေကြတာဆိုတော့လေအခုလိုအချိန်ကဟိုထကြွဖို့တိုက်ခိုက်ပေးဖို့အရေးကြီးဆုံးအချိန်ပါလို့မြို့သားညီညွတ်ရေးအစိုးရအဖွဲ့ NUG ဟာဖက်ဒရယ်တပ်မတော်တည်ဆောင်နိုင်မှုရှေ့ပြေးအနေနဲ့ပြည်သူ့ကာဝေးတပ်မတော် PDF ကိုဖွဲ့စည်းကြောင်းမေလ9ရက်နေ့ကထုတ်ပြန်ကြေညာခဲ့ပြီးလက်ရှိမှာနိုင်ငံတော်ဝန်ကမြို့အသီးသီးမှာ PDF ဖွဲ့တွေဖွဲ့စည်းကြောင်းထုတ်ပြန်နေတာတွေ့ရပါတယ်ခင်ဗျာ